下的，俺们回家，这些都是任务和的兵员们呐。要要要。背篓也背，哇，我那背篓都踹烂，那表情。ရတိတောင်မျိုးကိုရခိုင်တပ်တော် AA အပြည့်ဝတိမ့်ပိုက်ရခိုင်ပြည်အတွင်းစစ်ကောင်စီတပ်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်နေသောရခိုင်တပ်တော် AA သည်မတ်လ18ရက်နေ့တွင်ရတိတောင်မျိုးအားအပြည့်ဝတိမ့်ပိုက်နိုင်သည်ဟုဒေသခံတရင်းရင်းမြစ်ထံမှသိရသည် AA နေဖြင့်ရတိတောင်မျိုးအခြေဆိုင်စစ်ကောင်စီတရင်ဌာနချုပ်များကိုမတ်လ10ရက်ညဦးပိုင်းမှစကားထိုးစစ်ကိုတဆင့်မြင့်တိုက်ခိုက်နေသည်ဟုမတ်လ17ရက်တွင်ထုတ်ပြန်ခဲ့သည်ရတိတောင်မျိုးတွင်စစ်ကောင်စီ၏အခြေစိုက်တရင်စခန်းများအဖြစ်တည်ရှိသည်ရှမ်းပြည်နယ်မြောက်ပိုင်းမဟာမိတ်တပ်ဖွဲ့များ၏2028စစ်စင်ရေးနောက်ပိုင်းနိုဝင်ဘာလ13ရက်တွင်စတင်ခဲ့သည့်ရခိုင်ပြည်တိုက်ပွဲများသည့်လေးလကျော်ကြာမြင့်လာပြီဖြစ်ပြီးရခိုင်တပ်တော် AA သည်မင်းပြပေါက်တော်မြေပုံရမ်းပြဲပုံနာကျွန်းကြောက်တော်မြောက်ဦးနှင့်ချင်းပြည်နယ်အတွင်းမှပလောဝမြို့နယ်တို့ကိုသိမ်းပိုက်နိုင်ခဲ့သည်